Hello အားလုံးပဲမင်္ဂလာပါကျွန်တော် free control ပြရနေကြိုဆိုပါရစေเนาะဒီနေ့ပြပြမယ့်အကြောင်းကတော့ chiller system ပေါ့နော်သူ့ကိုဒုတိယပိုင်းအနေနဲ့เนาะဒီ electrical control လေးအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုရင်เนาะဒီ electrical control ဘိုင်းကိုမရှင်းပြခင်မှာအရင်ဆုံး system မှာဘယ်လိုလုပ်သွားလဲဆိုတာကိုအရင်ဆုံးကျွန်တော်စဉ်းစားကြည့်မယ်ပေါ့နော်စဉ်းစားပြီးတော့မှဒီမှာကျွန်တော်တို့စဉ်းစားထားတာ ਨੇ ဒီ control diagram ဘယ်လိုcontrol လုပ်သွားရဲဆိုတဲ့အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုရင်တို့တစ်ချက်လောက် system ကိုတစ်ချက်သွားကြည့်မယ်ပေါ့နော်။ Okay ပါဒီ system မှာကြည့်မယ်ဆိုရင်ပေါ့နော်ဒီ system မှာကြည့်မယ်ဆိုရင်တို့ input output ဘိုင်းလေးတစ်ချက်လောက်ခွဲပြီးတော့ကြည့်ကြည့်မယ်ပေါ့နော်။ input ဘိုင်းမှာဆိုရင်ကျွန်တော်တို့ဘာတွေပါမလဲပေါ့နော်။ဘာတွေပါမလဲဆိုရင်ကျွန်တော်တို့ဒီမှာ section line ပေါ့နော် section line က low pressure line ဖြစ်တဲ့အတွက်ဒီမှာသူက pressure switch ကိုခံထားတယ်။ LP ဆိုတဲ့ low pressure switch တစ်ခုခံထားတယ်ပေါ့နော်ဒါကတော့သူ့ရဲ့ input တစ်ခုပေါ့နော် input အနေနဲ့ဒီ LP ဆိုတဲ့ low pressure switch တစ်ခုပါမယ်ပြီးရင်ဒီ output line discharge line ပေါ့နော် discharge line မှာဆိုရင်ဒါ high pressure ဖြစ်တယ် high pressure နေရာမှာ pressure switch တစ်ခုခံထားတယ်သူ့ကို high pressure switch ဆိုပြီးတော့နာမည်ပေးထားရပါတော့ HP ဒါကသူ့ရဲ့ input okay အဲဒါဆိုရင် input နောက်ထပ် input တွေပါပါအောင်လဲဆိုရင်ဒီမှာ oil pressureနော် oil pressure switch ကလည်းသူကတို့ဟိုလေ pressure ပေါ်လိုက်ပြီးတော့အဖွင့်ပိတ်လုပ်မယ်ဆိုတဲ့အတွက်ကြောင့် oil pressure switch တစ်ခုပါမယ်ဒါလည်းသူ့ရဲ့ input ဘိုင်းမှာပါတာပေါ့နော် input ဘိုင်းမှာပါတယ်နောက်တစ်ခုကကျတော့ဒီလေ oil tank ကိုကြည့်မယ်ဆိုရင်ဒီမှာ level switch လေးပါမယ် level switch ကဆိုရင်ဒီ level ကျသွားရင်ဒီ compressor off ဖို့အတွက် on off လုပ်တဲ့ switch တစ်ခုပဲပေါ့နော်အဲ့ဒါဆိုရင်သူလည်း input တစ်ခုပဲinput ဆိုတော့ကျွန်တော်တို့အခုဘယ်နှခုရှိပါလဲဆိုတော့ input က LP ရှိမယ် HP ရှိမယ်ဒီမှာ oil pressure switch ရှိမယ် oil level switch ရှိမယ်ပေါ့နော်ဟုတ်ပြီ input ဒါတွေရှိမယ်နောက်တစ်ခုကဘာလဲဆိုရင်ဒီကောင်လေးကိုပြောမှာပေါ့နော် expansion valve controller ကိုပြောမှာပေါ့ expansion valve controller ဘာလုပ်တာလဲဆိုရင်ဒီမှာသုံးထားတဲ့ expansion valve ကကျွန်တော်တို့ဟိုလေ thermal expansion valve မဟုတ်ဘူးကျွန်တော်တို့ဗာလဲ electronic expansion valve ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ electronic expansion valve controller ကိုသုံးထားပေးတယ်အဲ့ဒီ electronic expansion controller ကဘယ်လို control လုပ်လဲဆိုရင်ကျွန်တော်တို့ evaporator ရဲ့အထွက်ပေါ့နော်ဒီ line section line လို့လည်းခေါ်မှာပေါ့အဲ့ဒီ line ရဲ့ temperature ကိုကြည့်ပြီးတော့နော်ဒီ temperature ပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီ solenoid valve အဖွင့်အပိတ်လေးကို control လုပ်ပေးတာဒီ electronic expansion valve ထဲမှာဘာပါလဲဆိုရင်သူက stepper motor လေးပါတယ်เนาะအဲ stepper motor လေးကိုသူကဒီ controller လေးနဲ့သူက control လုပ်ပြီးတော့အပေါက်ကိုအချင်းကျဲ control လုပ်ပေးတဲ့ဟာပေါ့เนาะအဲဆိုရင်ဒီကောင်ကလည်းဗာလဲ input ဘိုင်းမှာပါတယ်လို့ပြောရမှာပေါ့เนาะဟုတ်ပြီအဲဆိုရင်နောက်တစ်ခုပါရှိသေးလဲဆိုရင်ဒီမှာဒါတွေပါတယ် input က okay ဟုတ်ပြီပေါ့เนาะဒါဒီမဲ့ဒါပေမဲ့ဟိုဘယ်လိုပြောလဲ input တီးတိုင်းပဲဆိုရင်တော့ကျွန်တော်တို့ LP ပါမယ် HP ပါမယ်ဒီမှာ oil pressure switch ပါမယ် oil level switch ပါမယ်ပေါ့ okay နော်ဒါဆိုရင်နောက်ထပ်ဟိုပါပဲ output ဘိုင်းကိုတစ်ချက်ပြောင်းမယ်ပေါ့နော် electrical control နဲ့ control လုပ်ထားတဲ့ output ပေါ့ output တွေကြည့်မယ်ဆိုရင်ဘာပါမလဲဆိုရင်တို့ဒီအောက်က oil separator ကထွက်လာတဲ့ line ကိုအဖွင့်ပိတ်လုပ်ဖို့အတွက် solenoid valve တစ်ခုနော် SV1 ဆိုတဲ့ solenoid valve တစ်ခုပါမယ်နောက်တစ်ခုကျတော့ဒီမှာဒီ circulation ဖြစ်ဖို့အတွက်ဒီမှာ SV2 ဆိုတဲ့ solenoid valve တစ်ခုပါမယ်เนาะ output ကတစ်ခုနှစ်ခုပါမယ်နောက်တစ်ခုပါအောင်လဲဆိုရင် fan ပါမယ်ဒါ ventilation fan ပါမယ်ပြီးရင်ပါမလဲ heater ပါမယ်เนาะ heater ပါမယ် okay heater ပါမယ်ပြီးရင်ဒါပဲပေါ့เนาะ heater ပါမယ်ပြီးတော့ဒီကောင်ကိုoutput device လို့လည်းပြောလို့ရမှာပေါ့ဘာလို့လဲဆိုတော့ဒီကောင်ကို supply ပေးရမှာလေဒီကောင် supply ကနေမှကျွန်တော်တို့ဒီကောင် input ပြန်ပေးမှာဆိုတော့ဒီကောင်ကနှစ်ခုစလုံးပါတဲ့သဘောပေါ့ okay အဲဆိုရင်ကျွန်တော်တို့ဒီ system မှာ input output တွေနည်းနည်းခွဲခြားပြီးသွားပြီပေါ့နော်ခွဲခြားပြီးသွားဆိုရင်ဘယ်လိုသူ့ရဲ့အကြမ်းမြင်ဘယ်လို operation လုပ်မယ်ဆိုတော့တစ်ချက်ကြည့်မယ်ပေါ့နော်ကြည့်မယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ system စပြီပေါ့နော် system စလိုက်ပြီပြင်မဲ့ compressor run ကြမှာ run အောင်မယ်ပေါ့နော်သူ interlock တစ်ခုဖြစ်နေမ run သေးဘူးမ run တဲ့အချိန်မှာဘယ်ကောင်အလုပ်လုပ်နေမလဲဆိုရင်ကျွန်တော်တို့ system စပြီဆိုတာနဲ့အရင်ဆုံး ventilation အလုပ်လုပ်မှာ ventilation fan အလုပ်လုပ်မယ် sorry ဒီ ventilation fan compressor စမှာလုပ်လို့မှာเนาะ compressor စပြီးလဲမှာလုပ်လို့မှာဆိုတော့ system စတယ်ဘာမှတစ်ခုခု interlock ခံနေလို့အလုံးမလုပ်သေးဘူးဆိုရင်
အလုပ်လုပ်တာဒီမှာတစ်ခုပဲရှိတယ် heater တစ်ခုပဲရှိတယ်နော် wire circulation မဖြစ်သေးတဲ့အတွက်ကြောင့်မလို့ဒီမှာ heater ကို on ပေးထားရမယ် on ပြီးတော့ဒီ C ကိုအပူပေးထားရမယ်ပေါ့နော်ဒီတစ်ခုပဲလှုပ်နေမယ် okay အဲ့ဒါဆိုရင်တော့ interlock တွေမရှိတော့ဘူး interlock ဆိုတာဥပမာပေါ့နော်ဒီမှာ level ကလည်းပြည့်နေတယ် C level ကလည်းပြည့်နေတယ်ဒီမှာ pressure ကလည်းသူပုံမှန်တိုင်းရှိတယ်ဒီlow pressure လည်းပုံမှန်တိုင်း high pressure လည်းပုံမှန်တိုင်းပေါ့နော်အကုန်လုံးပုံမှန်တိုင်းရှိနေပဲဆိုရင်တော့ကျွန်တော်တို့ဘာစားလုပ်မလဲဆိုရင်ဒီမှာ fan လဲလဲမယ်အဲ fan လဲတာနဲ့တပြိုင်နက်ကျွန်တော်တို့ဘာရှိမလဲ compressor လဲစလဲမယ်โอเคနော် compressor စလဲမယ် compressor ကိုကျွန်တော်တို့ starter အနေနဲ့ဘာသုံးထားလဲဆိုရင် start data starter ကိုသုံးပေးထားတယ်နော်အဲ့ဒါ compressor လဲဆိုတာပဲခေါင်းနဲ့ထည့်တိုင်းရပြီပေါ့နော်ဒါဒီကောင်းကိုလဲမဲ့ starter က start data နဲ့လဲမှာဟုတ်ပြီ compressor ကိုစမောင်းပြီဆိုတော့လည်းဘာလုပ်မလဲဆိုရင်ကျွန်တော်တို့ CR1 ဆိုရဲ compressor စမောင်းပြီဆိုတော့ဟိုလဲ system စ run ပြီဆိုတာ ਨੇ ပေါ့နော်အရင်ဆုံးဘာပွင့်နေဖို့လိုလဲဆိုရင်ဒီမှာ solenoid valve 1နော် solenoid valve 1ပွင့်နေဖို့လိုတယ်ဒီကောင်လေးပေါ့ solenoid valve 1ပွင့်နေလို့လိုတယ်ဒီမှာ solenoid valve 2ပွင့်နေဖို့လိုတယ်ဟုတ်ပြီနော်ဒါဆိုရင် solenoid valve 1နဲ့ solenoid valve 2ရယ်ပြီးတော့ fan ရယ်ဒါတွေအရင်စမှာပေါ့စပြီးတော့မှ compressor လည်းစပြီးတော့လဲမယ်သူတို့ ਨੇ အတူတူပဲ compressor စလဲမယ် compressor စလဲပြီမယ် compressor ဘယ်လောက်နဲ့ပဲအရင်ဆုံးစလဲမလဲဆိုရင် 25% နဲ့ပဲအရင်ဆုံးစလဲမယ် 25% မှာသူ program ရေးထားတဲ့အချိန်เนาะသတ်မှတ်ထားတဲ့အချိန်ရောက်ပြီဆိုရင်ကျွန်တော်ကသူက 50% ကိုပြောင်းသွားမယ်ဒီ 25% off သွားမယ် 50% on သွားမယ် 50% on ပြီးရင်သတ်မှတ်ထားတဲ့အချိန်ရောက်တဲ့အခါမှာ 75% on မယ် 50% off မယ် okay နောက်ထပ်သတ်မှတ်ထားတဲ့အချိန်ရောက်တဲ့အခါမှာဘာဖြစ်သွားမလဲ 75% off ပြီးတော့သူက 100% ပွင့်သွားမှာပေါ့เนาะဒီမှာ 100% solenoid valve တော့မပါဘူးဘာမှမလုပ်တဲ့အချိန်တွေမှာဒီ compressor က 100% အဖြတ်စီခွင့်ပြုတယ်ပေါ့နော်ဒါလေးပဲပေါ့သူရဲ့ system ကဟုတ်ပြီနော်ပြီးတော့အဲ့မှာဆိုရင်တခုခုဖြစ်ပြီပေါ့ဥပမာ level oil level ကျပြီသို့မဟုတ် oil pressure ဖြစ်ပြီ oil level ကျပြီ oil pressure ဖြစ်ပြီဆိုရင်သူကဒီ level switch ကို control ထဲမှာဘာလုပ်ထားလဲဆိုရင်ဒီမှာဒီ pressure switch တွေကိုသူပေါင်းထည့်ထားတယ်ဒီ level switch ကို pressure switch ရဲ့ supply နဲ့မှာပေါင်းထည့်ထားတဲ့အတွက်ကြောင့်မလို့ဒီမှာဒီ pressure switch ကသူ့ရဲ့ထုတ်လုပ်တဲ့ပုံမူတည်ပြီးတော့သူ့မှာအချိန် time delay ဆိုတာရှိတယ်အခုကျွန်တော်ပြမယ့် system ထဲမှာတော့ဒီကောင်က150 second ကိုစောင့်နေတယ်နော်တကယ်လို့ဒီမှာ C pressure ကကျသွားပြီပေါ့နော်ကျသွားပြီဆိုရင်ဒီကောင်ကချက်ချင်း compressor ကို off မလုပ်ဘူး shut down မလုပ်ဘူးဒီမှာ150 second ထိစောင့်တယ်စောင့်ပြီလို့ C level ကကျနေတုံးမဲ့ဆိုရင်တော့150ပြည့်သွားတာ ਨੇ ဒီ compressor ကို shut down လုပ်လိုက်ပါတယ်ထို့နည်းတူစွာဒီ level oil level switch ကိုလည်းသူကဒီ pressure switch တွေကို input အနေနဲ့ပေးထားတဲ့အတွက်ကြောင့်မလို့ဒီ oil level ကျသွားတဲ့အချိန်တွေမှာလည်းသူကချက်ချင်းဒီ compressor ကို shut down မလုပ်ဘူး။ဘာလဲ150 second စောင့်တယ်။စောင့်ပြီးရင်150 second လုံးမှာ C level အပေါ်မတက်လာဘူးဆိုရင်ကျနေတုံးမဲ့ဆိုရင်သူက150 second ကြာတဲ့ချိန်မှာ compressor ကို shut down လုပ်ဖြစ်ပါတယ်။ Okay နော်ဒါကသူရဲ့ဟို error အခြေအနေပေါ့ဒီ oil level oil pressure နဲ့ oil level ရဲ့ဖြတ်တောက်မဲ့အခြေအနေကိုပြောတာဒါပေမဲ့ကျွန်တော်တို့ဒီမှာ low pressure switch ရှိမယ် high pressure switch ရှိမယ်သူတို့တွေကျတော့ pressure ကျပြီဆိုတာနဲ့အချိန်စောင့်ကြရမလို့သူက switch ဖြစ်တဲ့အတွက်ကြောင့် pressure ကျပြီဆိုတာနဲ့ဒီ compressor ကို shut down လုပ်လိုက်မယ်နော် low pressure မှာလည်းသူရဲ့ maximum နဲ့ minimum ရှိမှာပေါ့နော်သူက minimum အောက်ရောက်သွားရင်လည်းသူက shut down လုပ်မယ် maximum အထက်ရောက်သွားရင်လည်း shut down လုပ်မယ်အဲ့လိုပဲ high pressure line မှာလည်းminimum နဲ့ maximum ရှိမယ် minimum အောက်ရောက်သွားရင်လည်းသူက shut down လုပ်မယ် maximum အထက် over ဖြစ်သွားရင်လည်း shut down လုပ်မယ်ပေါ့နော်ဒါကသူရဲ့ interlock ဒါ internal လင်းနဲ့ဒါတွေပါတယ်ပေါ့ LP ပါမယ် HP ပါမယ် oil pressure switch ပါမယ် oil level switch ပါမယ်နောက်ထပ်တစ်ခုပါသေးလဲဆိုရင် compressor protection module ဆိုတာပါသေးတယ်ဒါက compressor protection module ကြတော့သူရဲ့ winding compressor winding နဲ့ဒီမှာdischarge line ရဲ့ temperature က overheat ဖြစ်ပြီဆိုတာနဲ့သူကဘာလုပ်မလဲချက်ချင်းပဲ compressor ကို shut down လုပ်မယ်ဒါဆိုရင်ဒါကလည်း interlock တစ်ခုပါပြီပေါ့နော် okay နောက်ထပ်ဘာကြံသေးလဲဆိုရင်နောက်ထပ်တော့ဒီမှာ shut down လုပ်ဖို့အတွက်သူ့ရဲ့ interlock လုပ်ဖို့အတွက်ဒါတွေပဲပါတာနော်ဒါပေမဲ့ဒီမှာကျတော့ဘာလဲဆိုရင်ဒီကကျတော့ interlock မဟုတ်ဘူးဒါကျတော့ဘာလဲဒီ evaporator အထွက်က temperature ကို sensing လုပ်ပြီးတော့ဒီကနေပြီးတော့ဒါက solenoid valve ကိုအချင်းအကျယ် control လုပ်ပေးတယ်အပိုင်းပေါ့နော်ဒါတစ်ပိုင်းဟုတ်ပြီဒါဆိုရင်နားလည်မယ်ထင်ပါတယ်ပထမဆုံးအနေနဲ့
ထပ်ပြောမယ်ဆိုရင်ကျွန်တော်တို့ system service ဆိုတာ ਨੇ fan လဲမယ်ပြီးရင် solenoid valve 1 solenoid valve 2ပွင့်မယ်ဟုတ်ပြီနော် system က interlock မရှိဘူးဘာမှ error မရှိဘူးเนาะ pressure တွေ temperature တွေကပုံမှန်ပဲဆိုရင် compressor စလဲမယ် compressor က 25% 50% 75% ပြီးရင် 100% fully လဲသွားမယ်ဟုတ်ပြီ low pressure ဖြစ်ရင် low pressure line မှာ over under ဖြစ်ရင်ချက်ချင်း shut down လုပ်မယ် high pressure line မှာ over under ဖြစ်ရင်ချက်ချင်း shut down လုပ်မယ် compressor winding overheat เนาะဒီက discharge line overheat ဖြစ်ရင်ချက်ချင်း shut down လုပ်မယ်ဒါပေမဲ့ဒီမှာ oil pressure switch နဲ့ oil level switch ကျတော့တကူဖြစ်ပြီဆိုတာနဲ့150 second စောက်ပြီးမှ shut down လုပ်မယ်သူရဲ့ device အရာသူအချိန်ကကွာခြားမှုတူကြီးမှတူမယ်အချို့ဆိုရင်120 second ရှိတယ်အချို့150 second ပေါ့နော်ဒါသူရဲ့သုံးတဲ့ဘယ်လဲ device ပေါ်မူတည်ပြီးတော့အချိန်နဲ့အနည်းငယ်ကွဲမယ်ပေါ့နော်ဟုတ်ပြီဒါလေးပဲပေါ့ဒါလေးပဲဆိုတော့ကျွန်တော်တို့ဒီရဲ့ဟိုဘယ်လဲ operation လေးတစ်ချက်နားလည်သွားမှထင်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ဟို electrical control ကြောင်းတစ်ချက်ကြည့်မယ်ဟုတ်ပြီနော် electrical control မှာဆိုရင်ကျွန်တော်ပထမဆုံးအနေနဲ့ဘာကိုရင်ပြောမလဲဆိုတော့ဒီ system ဒီဟာဟိုပေါ့နော်ဒီကောင်လေးတွေကကျွန်တော်ရှင်းပြပြီးသွားပြီเนาะဘာကြောင့်ဒီ filter တွေ transformer တွေခံထားတယ်ဆိုတာရှင်းပြပြီးသွားပြီပြီးရင်တော့အခုပထမဆုံးအနေနဲ့ဒီ interlock switch တွေဒီကောင်တွေမပြောခင်ဒီအောက်က system တွေမပြောခင်မှာပထမဆုံးအနေနဲ့ကျွန်တော်ဒီ compressor ရဲ့ start data control ကြောင်းအရင်ပြောမယ်ပေါ့နော်အပိုင်းခွဲပြီးပြောမယ်အရင်ဆုံးဒီ compressor ကိုစမောင်းမယ်ဒီ power line အကြောင်းပြောမယ်ပြီးရင် control line အကြောင်းပြောမယ်ဒီမှာဆိုရင်ဒါကတော့ power line ပေါ့နော် okay power line ကျတော့ဒါကတော့ဘယ်လိုပြောမလဲဆိုရင်ကျွန်တော်ရဲ့ start data lesson မှာဘာကြောင့် start data သုံးတယ်ဒီ connection တွေကဘယ်လိုဆက်သွားတယ်ဆိုတာကိုအသေးစိတ်ပြောပြပြီးသားဖြစ်တယ်ဒါပေမဲ့ဒီမှာကျတော့ဒါလေးကို start data လို့အကြမ်းမြင်သိလိုက်ရပြီပေါ့နော်ဒါကောင်ကဘာလဲ main contactor ဒီကောင်က data contactor ဒီကောင်က star contactor ဟုတ်ပြီနော်ပထမဆုံးစဟိုလေ compressor စရမ်းမယ်ဆိုရင်ဒီ main contactor အလုပ်လုပ်မယ်နော် main contactor ကတ်မယ်ပြီးရင်ဒီ star contactor ကတ်မယ်ကတ်ပြီးတော့ဒီ looping ရဒီကောင်ဒီ0 point ဖြစ်ပြီးတော့ဒီကောင်0 point ဖြစ်နေမယ်ဒီ star contactor ကတ်တဲ့အချိန်မှာဒီကောင်0 point ဖြစ်ပြီးတော့ဒီနေရာလဲ0 point ဖြစ်နေမယ်နော်ပြီးရင်အဲ့ဒီ0 point ကဒီဟာလဲ0 point ဖြစ်သွားမယ်အဲ့ဒီအတွက်ကြောင့်မို့ဒီ compressor ဒီ star နဲ့မောင်းနေခြင်းဖြစ်တယ်โอเคเนาะအဲ့ဒီအချိန်မှာ data စီအလုံးမလုံးကြဘူး star နဲ့ data ကို control system မှာ interlock ခံမိထားရမယ်နော်အမှ timer သူချိန်ထားတဲ့ timer ပြည့်တဲ့အချိန်တွေမှာ star ဒီ off သွားမယ် data ဒီ on သွားမယ် data on သွားတဲ့အတွက်ကြောင့်မို့လို့သူရဲ့ data connection တိုင်းကိုအလုပ်လုပ်နေမှာပေါ့နော် data connection ကကျွန်တော်တို့မလဲ star data lesson မှာ data ပြထားပါတယ်ဒီမှာ line တစ် line ဒီကောင်ဆိုရင် r phase ပေါ့နော်ဒီ coin ကို r phase ဆိုရင်နောက်တစ် coin ကိုဒီ u1 ဆိုရင်ဒီမှာ u2 ကိုဘာ phase လဲဆိုရင်ဒီမှာ y phase u1 u2 ကတစ် coin ဆိုတော့လေ u1 ကို r phase ဆိုရင် u2 ကို y phase v1 v2 ကတစ် coin v1 ကို y phase ဆိုရင် v2 ကို b phase โอเคနော်ပြီးရင် w1 w ကတစ် coin w1 ကို b phase ဆိုရင် w1 b phase ဆိုရင် w2 ကို r phase ဒါကတော့သူ့ရဲ့ data connection ပေါ့နော်ဒါကိုအသေးစိတ်သိချင်ရင်တော့စားတဲ့ lesson ကိုပြန်ကြည့်ပေးဖို့ပြောချင်ပါတယ်โอเคဒါက power line ဒါကို control လုပ်မယ်ဆိုတော့ဒီထဲမှာအပိုင်းခွဲပြီးပြောမယ်ဆိုရင်ကျွန်တော်ဒီတစ်ပိုင်းလေးပဲရင်ပြောမယ်နော်အဲ့ဒီပိုင်းလေးရင်ပြောမယ်အဲ့ဒီပိုင်းလေး start data ပိုင်း start data ပိုင်းကိုပြောမယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်ဒီမှာ contact ကြီးတစ်ခုရှိနေတယ်အဲ့ဒီ contact လေးကိုကျွန်တော်မလုပ်မလဲဆိုရင်ခဏဖယ်ထားမယ်အဲ့ contact နေရာမှာကျွန်တော်ဗာလေးထည့်ထားမယ်ဆိုရင် switch လေးထည့်လိုက်မယ်အဲ့ဒါလည်းဆိုတော့သူက interlock ဖြစ်နေရင်ဒီထဲမှာ interlock တွေရှိနေသေးတယ်ဆိုရင်ဒီ RA ကအလုံးလုံးမှမဟုတ်ဘူးအလုံးလုံးမှမဟုတ်တဲ့ကြောင့်ဒီ start data ကိုကျွန်တော်ရှင်းပြလို့ရမှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်ဒီမှာ switch ဒီ start data ကိုတည်တံ့ရှင်းပြခြင်းတဲ့အတွက်ကြောင့်မလို့switch ဒီ contact အစားကို switch လေးတစ်ခုခံပြီးလိုက်တယ်ပေါ့နော် okay အဲ့ဆိုရင်ဒီမှာဘယ်လိုဆက်ထားလဲပေါ့ဘယ်လိုဆက်ထားလဲဆိုရင်ဒီမှာကျွန်တော်တို့ဒါ220 line ဝင်220 line ကနေကျွန်တော်တို့ timer ကို224ပေးထားတယ်ဒါလေးက on delay timer ပေါ့နော် on delay timer ကိုပေးလိုက်ပြီ
ဟုတ်ပြီဒီကောင် supply ရောက်ပြီဆိုတော့ ਨੇ only timer ကစာရည်မယ်ဒီမှာဆိုကျွန်တော်2 second လောက်ထားတာလေဘာဖြစ်လို့ဒါပေမဲ့ကျွန်တော်2 second လောက်ထားပေမဲ့ဒီမှာဒီကောင်ကနည်းနည်းလေးလေးတဲ့အတွက်ကြောင့်မို့5 second လောက်ကြာသွားတယ်ပေါ့နော်ဟုတ်ကျွန်တော်ဒီမှာ2 second ချိန်ထားတယ်အဲ့ဒီချိန်ဒီမှာ power line ဒီမှာ MC ရဲလည်းမရောက်သေးဘူးเนาะဒီမှာ MC contact မှာ MC contact ကကွာနေတယ်ဒီမှာ star data ဒီမှာ star contact ကိုလည်း MC contact နဲ့ parallel ချိတ်ပေးထားတယ်အဲ့တော့ဒီ upper line ကစကြည့်မယ်ဆိုရင်အရင်ဆုံး timer ကိုရင်ရောက်မယ် timer ရောက်ပြီးတာနဲ့ outline ဆင်းတော့ outline ကကွာနေတယ် outline ကွာနေတယ်ဆိုတော့ကျွန်တော်တို့ MC အလုံးမလုပ်သေးဘူးသူ့ရဲ့ဒီအခု control မှာဒီလိုလေးဆင်ထားတာပေါ့နော် star data နဲ့ control လေးတွေကွာခြင်းကွာနိုင်တယ်ပေါ့နော်သူရဲ့စဉ်းစားမှုပုံမူတည်ပြီးတော့အဲဒါဆိုရင်နောက်တစ်ကြောင်းဆင်တော့ဒီမှာ timer က supply ရောက်တော့လည်းပဲသူအချိန်စမှတ်နေတဲ့အချိန်မှာသူကအလုံးမလုပ်သေးဘူးသူကအချိန်ပြည့်သွားမှအလုံးလုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်က close ပထမဆုံးစ power ရောက်တဲ့အချိန်မှာဒီကောင် close အချိန်နေပဲရှိနေဦးမှာပေါ့နော်ဒီမှာဆိုရင်တော့ line ဝင်လာပြီပြီးဒီမှာ data contact ကိုကျွန်တော်တို့ star ရဲ့အဝင်မှာခံမိထားတယ် data contact ကဘယ်ရလဲဒီ data magnetic conductor ရဲ့ contact ဆိုတော့ကျွန်တော်တို့ဒီလိုမျိုး crossing ဖြတ်ပေးထားတယ်ပေါ့နော်ဒီမှာ star ရဲ့ contact ကstar contact မှာ data coil ဒါ star coil data contact ကျွန်တော်တို့ဒီလို crossing ထည့်ပေးထားတယ်အဲ crossing ထည့်တာဒီကျွန်တော်တို့ interlock လုပ်ပေးထားခြင်းဖြစ်ပါတယ်ဘာဖြစ်လို့လဲ star လုပ်နေတဲ့အချိန်တွေမှာ star ဒီ open ဖြစ်နေပြီးတော့ data အလုံးမလုပ်အောင်data လုံးနေတဲ့ချိန်တွေမှာ data contact ဒီ open ဖြစ်ပြီးတော့ star အလုံးမလုံးအောင်เนาะဒါကကြတော့သူ interlock ခံမိထားတာအဲဆိုရင်တော့ဒီကပြန်စမယ် timer အလုံးမလုံး timer အခုမှ supply မရောက်သေးတယ်เนาะအချိန်မရှိသေးဘူးဒီအချိန်စမှတ်တော့မှရှိသေးတယ်အဲ့ဒီအချိန်တွေမှာ timer ဒီ open အချိန်တွေ close အချိန်တွေပဲရှိနေမယ်ဒီကနေ line ဝင်လာမယ် DC ဒီအလုံးမလုံးသေးတဲ့အတွက်ကြောင့်မလို့ဒီထဲမှာ line ဝင်လာပြီးတော့ကျွန်တော်ဘာစပြီးအစအလုံးလုံးမယ်ဆိုရင် star စအလုံးလုံးမယ်တဆင့်ချင်းပြောတာဖြစ်တဲ့အတွက်ကြောင့်မလို့ timer ပြီးတော့မှ star ဆိုပြီးတော့ပြောလိုက်တာဒါပေမဲ့ချက်ချင်းဟိုအမြန်နဲ့ပြောမယ်ဆိုရင် timer နဲ့ star နဲ့စပြီးတော့အလုပ်လုပ်မှာပေါ့နော်အဲ့လိုအဲဆိုရင် star အစားအလုပ်လုပ်မယ် star အစားအလုပ်လုပ်တဲ့အချိန်မှာဘာဖြစ်သွားမလဲဆိုရင်ဒီ star contact လေးခွာသွားမယ်ဒါသူ့ရဲ့ safety အရာသာခွာပေးထားတာဒါပေမဲ့သူကဒီ data ဒီအလုပ်လုပ်မှာမဟုတ်ဘာဖြစ်လို့လဲဆိုရင်ဒီ timer contact ကစ counting လုပ်နေတဲ့အချိန်မှာopen အခြေအနေပဲရှိတဲ့အတွက်ကြောင့်မလို့ဒီတဲကို line ကဝင်လာမှာမဟုတ်ဘူး။နောက်သူရဲ့ interlock system အရသာသူကလုပ်ပေးထားခြင်းဖြစ်ပါတယ်။ Okay အဲဆိုရင်ဟုတ်ပြီပထမဆုံးစဝင်တာနဲ့ timer လုပ်မယ် star လုပ်မယ် star လုပ်တာနဲ့ဘာဖြစ်မလဲဒီ star contact ကတ်သွားမယ်။နော် star contact ကတ်ပြီးတော့ MC လုပ်မယ်။ Okay နော် star contact ကတ်ပြီးတော့ MC လုပ်မယ်အဲ့တော့အမြန်ပြောမယ်ဆိုရင် power ရောက်တဲ့ timer စကောက်မယ် star လုပ်မယ် MC လုပ်မယ်ဆိုတော့ဒီ၃ခုပြန်လုပ်လို့ဖြစ်သွားတာပေါ့နော်ဒါပေမဲ့အဆင့်ချင်းပြောမယ်ဆိုရင် star လုပ်ပြီးမှ star contact ကပ်ပြီးမှ MC လုပ်တာ okay အဲဆိုရင်ကျွန်တော်တို့ဘာနဲ့ဘာလဲနေပြီလဲဆိုရင် main contactor နဲ့ star contactor စအလုပ်လုပ်နေပြီအဲဆိုရင်ကျွန်တော်တို့ဒီ contactor နဲ့ဒီ contactor စအလုပ်လုပ်နေပြီကတ်နေပြီကတ်ပြီးတော့ဒီ compressor ဒီ star အနေနဲ့လဲနေပြီပေါ့နော်ဟုတ်ပြီအဲဆိုရင် timer ပြည့်သွားပြီ timer အချိန်ပြည့်သွားပြီဆိုတာနဲ့ဘာဖြစ်မလဲဒီ contact လေးဒီကွာသွားမယ်ဒီ contact လေးဒီကတ်သွားမယ်ဟုတ်ပြီနော်ကွာသွားတဲ့အခါမှာဘာလုံးမလုပ်တော့ဘူးလဲ star လုံးမလုပ်တော့ဘူး star လုံးမလုပ်တော့ဘာဖြစ်မလဲဆိုရင်ဒီ star contact ကွာသွားမယ်သို့တော့ခုနကတော့ main contact အလုပ်လုပ်နေတယ်နော် star နဲ့ main နဲ့ပြန်ပြီးလုပ်လို့တဲ့အချိန်မှာ main contact ဒီတော့သူ့ရဲ့အရှိမဖြတ်ခံပေးထားတယ်အဲ့တော့ star အလုံးမလုပ်တော့လဲပဲ star ကဖြတ်လိုက်ပြီဆိုပေမဲ့သူကဒီ MC ကိုသူ့ရဲ့ main contact ကနေပြီးတော့ပြန်စီးနေတော့မယ်နော် MC ကို line က main contact ကနေပြန်ဝင်နေတော့မယ်အဲပြီးရင် simulation လုပ်တဲ့အခါမှာတွေ့လိမ့်မှာဖြစ်ပါတယ်အဲ့တော့ဒီ MCD ပြတ်တောက်သွားခြင်းမရှိဘူးဒီ star ကွာသွားတော့လဲ MCD ပြတ်တောက်သွားခြင်းမရှိဘူး MCD သူ့ contact နဲ့သူပြန်ထိန်းထားတဲ့အတွက်ကြောင့်မလို့ MCD လှုပ်လှုပ်နေတယ်သို့တော့ timer ကွာသွားတဲ့အတွက်ကြောင့်မလို့ star အလုံးမလုပ်တော့ star အလုံးမလုပ်တော့ပြီးရင် star လုံးလို့တော့ဒီ star contact လေးကပြန်ပြီးတော့ကတ်သွားတယ်နော်ကတ်သွားတယ်ပြီးတော့ timer ကလည်းဘာဖြစ်သွားပြီလဲ timer ကောင်းဖြစ်တဲ့ကြောင့်ဒီကောင်ကွာတယ်လို့ဒီကောင်လည်းတစ်ချိန်တည်းမှာကတ်သွားတဲ့အတွက်ကြောင့်မလို့ဘာလုပ်တယ်ဆိုရင် data လုပ်မယ် data လုပ်မယ် data လုပ်တဲ့ချိန်မှာ data contact လေးကွာသွားမယ်နော် star ကိုအလုံးမလုံးအောင်သူ interlock ခံထားတယ်ဒါ safety ရခံမိထားတာ
နော်မခံလဲဘာဖြစ်လဲဆိုရင်ဒီမှာတိုင်မာဒီကောင်ကပ်ပြီးတော့ဒီကောင်ကွာနေတဲ့အတွက်ကြောင့်မို့လို့ဒီ star အလုံးမလုပ်ဘူးနော်ဒါကသူ့ရဲ့ system အပြည့်စုံဖြစ်အောင်ဒီအရှိမ interlock ခံမိထားခြင်းဖြစ်ပါတယ် okay အဲ့ဒါဆိုရင်တို့ run ကြည့်မယ်ပေါ့နော်ကျွန်တော်ဟာကိုမြင်တာထင်အောင် run ကြည့်မယ်ဆိုတော့မ run ခင်အရင်ဆုံးတစ်ချက်ပြန်ပြောမယ်စပြီးတော့ line ဝင်တာနဲ့ timer လုပ်မယ် star လုပ်မယ် main လုပ်မယ် timer ပြည့်သွားရင် star အလုံးမလုပ်ဘဲနဲ့ data လုပ်မယ်နော် okay ဟုတ်ပြီနော်အဲ့ဒါဆိုရင်တော့ဒီနေရာလေးကိုခဏဖွင့်လိုက်မယ်နော်တစ်ချက်ကြည့်မယ်နော်ဖွင့်လိုက်ရင် timer လုပ်တယ် star data ဟိုနော်အခု main နဲ့ star နဲ့အရင်လုပ်နေပြီ star ကွာသွားမယ်အချိန်ပြည့်ရင်ကွာသွားတဲ့အချိန်တွေမှာ data လုပ်နေပြီဒီမှာ star contact ကွာသွားတော့လည်းပဲဒီ main contact ကသူ့ရဲ့အရှိမဖြတ်ခံထားရတဲ့ parallel ခံထားရတဲ့အတွက်ကြောင့်မလို့နော် star data နဲ့ဒီ star contact နဲ့ parallel ခံထားတာပေါ့နော်သူ contact နဲ့သူ self holding လုပ်ထားတဲ့အတွက်ကြောင့်မလို့ main နဲ့ data နဲ့လုပ်နေပြီအဲဆိုရင်နားလည်မယ်တင်တယ်အဲဆိုရင်နောက်တစ်ချက်ပြန်ကြည့်မယ်သူရဲ့အလုပ်ပုံလေးတစ်ချက်ပြန်ကြည့်မယ်နော် online ပြီ star ရဲ့ main ရဲ့ timer လုပ်ပြီ timer ပြည့်သွားပြီ star ကွာပြီးတော့ data ကတ်သွားပြီဒီမှာလည်းကြည့်လို့ရတယ်နော်ဟုတ်ပြီနောက်တစ်ခါပြန်လုပ်ကြည့်မယ်ဒီခါကျရင်ကျွန်တော်တို့ဒီဟာလေးတစ်ချက်ကြည့်မယ်ဒါကိုနားလည်သွားပြီဆိုရင်ဒါကိုတစ်ချက်ကြည့်မယ် star လုပ်တယ် data main လုပ်တယ်ပြီးရင်ချိန်ပြည့်ရင် star ကွာမယ် data ကတ်မယ်နော်ဒါဆိုရင်တို့ star data ဒီ system လေးအကြောင်းကိုနားလည်တော့မှထင်တယ်နော်ဒါ control data ရှုပ်နေတဲ့အတွက်ကြောင့်တော့အပိုင်းခွဲပြီးတော့ရှင်းပြခြင်းဖြစ်ပါတယ်ဒါကြတော့ star data တစ်ပိုင်းဟုတ်ပြီဒီ control လေးတစ်ချက်ပြန်ကြည့်အောင်timer လုပ်ပြီး star လုပ်ပြီးကတ်သွားတယ် star အလုံးမလုပ်တော့ရင်တကောင်လေးကွာသွားမယ် timer တွေလည်းချိန်သွားမယ်ဟုတ်ပြီနော်မ data လုပ်လို့တဲ့အချိန်မှာ star ကိုသူကခွာပေးထားတယ်ခုန star လုပ်တဲ့အချိန်မှာ data ကိုခွာပေးထားတယ်မနော် interlock ကြောင်းပြန် closing ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီထဲမှာရှိတဲ့ star data system အကြောင်းနားလည်သွားပြီလို့ထင်တယ်အဲ့ဒါဆိုရင်တော့ဒီ contact လေးကိုပြန်ထည့်လိုက်တော့မယ်ဟုတ်ပြီအဲ့ဆိုရင်ဒီမှာရှိတဲ့ဒါ star data အကြောင်းကိုရှင်းပြပေးပါပြီရှင်းပြပြီးတော့ပြီဆိုရင်ဒီမှာရှိတဲ့ဟာလေးတစ်ချက်ပြန်ကြည့်မယ်ပေါ့နော်ဒီမှာဆိုရင်တော့ EKC ဆိုတာကျွန်တော်ဟိုနေ့ကပြောထားလို့ပါတယ်လေ expansion valve controller expansion valve electronic expansion valve controller လေးပေါ့နော် drawing ထဲမှာဆိုရင်ဒီလိုလေးပဲဒီ block လေးနဲ့ပဲပြထားတာနော် block လေးနဲ့ပဲပြထားတယ်တော့ရှင်းပြရလွယ်ကူအောင်လို့မလုပ်ထားလဲဒီမှာအထက်မှာ circuit လေးကိုပါကိုဆွဲထားတယ်ဒီ circuit ကတိစရာမလိုဘူးတိဖို့ကဒီဘလဲအပြာလိုင်းအတွင်းဘက်ကဟာတွေကိုပါကို create လုပ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီ drawing ထဲမှာပါတာဒီအပြာလိုင်းရဲ့အပြင်ဘက်ကဟာတွေပဲပါတာဒီမှာဆိုရင်ကျွန်တော်ဘောင်ခတ်ထားတယ် OPS point pressure switch point pressure switch ဆိုရင်ဒီထဲမှာတော့သူက circuit လေးပါတာပေါ့နော်အဲ့ပုံစံတိုင်းအနည်းဆုံးပြန်တော့ control လုပ်ပေးထားတယ်ဒါလေးက point pressure switch okay ဟုတ်ပြီအဲဆိုရင်ဒီအပြာလေးနဲ့ဝိုင်းထားတဲ့ကိုဒီမထင်တယ်ပေါ့နော်ဒီမထင်တယ်ဆိုရင်ကျွန်တော်တို့နောက်ထပ်ဆက်ပြီးတော့ရှင်းပြမယ်ဆိုတော့ဟုတ်ပြီဒီ system မှာကြည့်မယ်ဆိုရင်เนาะဒီ system မှာကြည့်မယ်ဆိုရင်တို့ star data အလုပ်လုပ်ဖို့เนาะဒီမှာ star data ဆိုကျွန်တော်တို့ compressor ကြီးလုပ်ဖို့လို့ပြောမှာပေါ့နော်ဟုတ်ပြီ compressor မပြောခင်ကျွန်တော်ဘာရင်ပြောမလဲဆိုရင်ဒီ compressor အလုံးမလုပ်သေးဘူးပေါ့နော် compressor အလုံးမလုပ်သေးဘူးအဲ့အချိန်မှာခုနကကျွန်တော်ပြောတယ်ဘာအလုံးလုပ်လဲဆိုရင်တော့တစ်ချက်လောက်ကြည့်မယ် compressor interlock တွေရှိလို့အလုံးမလုပ်သေးဘူးဆိုရင်ဘာလုပ်နေမလဲဆိုရင်ဒီမှာကြည့်မယ်ဆိုရင် heater လုပ်နေတယ်เนาะအဲ့ဒီ heater ကခုနပြောတယ်ဘာ heater လဲတော့ oil မှာတက်ထားတယ် heater လေးလုပ်နေတယ်เนาะ okay နောက်တစ်ခုဘာလုပ်နေတယ်လဲဆိုရင်ဒီမှာ 75% ဆိုရယ် sorry 25%
compressor သူက25%ဖွင့်ပေးထားတယ် CR1 ဒီ25%နော်ဒီမှာပါတယ် CR1 ဒီ25% CR2 ဒီ50% CR3 ဒီ75%အဲ့တော့ဒီမှာဗာလောက်ထားလဲဆိုရင်ဒီတဲ့ကို supply ရောက်ပြီဆိုတော့ compressor မ run သေးဘူးเนาะအဲ့ဒီအချိန်မှာ heater လုပ်နေတယ်ဒီ compressor ကိုကျွန်တော်တို့25% ဖွင့်ပေးထားတယ်เนาะ standby အနေနဲ့ 25% ဖွင့်ပေးထားတယ်โอเคဒါကလုံးဝအလုံးမလုပ်တဲ့အချိန်နေဟုတ်ပြီเนาะဟုတ်ပြီအဲ့ဒါဆိုရင်တော့ set ပြန် offline အဲ့ဒါအကြောင်းပြောပြသွားပြီဆိုရင်နောက်တစ်ခုကဘာပြောမလဲဆိုရင်ကျွန်တော်တို့ဒီ system ကြီးလှုပ်ဖို့ဒီမှာဒါဆိုရင် start data ဒီထဲမှာ main အနေနဲ့ပါလဲဆိုရင် compressor ပါတာကို compressor မောင်းမှာဆိုတော့ main အနေနဲ့ compressor ဒါဆိုရင်ဒီကောင်က started compressor မောင်းမဲ့ start data system ပေါ့နော်ဒီကောင်ကြီးစားလှုပ်ဖို့ဆိုရင်တော့ဘာ contact cut ဖို့လိုလဲဆိုရင် RA ဆိုတဲ့ contact cut ဖို့လိုတယ်နော် RA ဆိုတဲ့ contact cut ဖို့လိုတယ်ပြီးရင်ဒီမှာ fan ဒီ fan စားလှုပ်ဖို့ဆိုရင်လည်းဘာ cut ဖို့လိုလဲ RA ဆိုတဲ့ contact က cut ဖို့လိုတယ်ဟုတ်ပြီနော် RA contact cut ဖို့လိုတယ်နောက်တစ်ခုဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ system ကိုစရမ်းမှုအတွက်ကဒီ RA contact cut မှာပဲဒီ compressor ကစရမ်းမှာဖြစ်တယ်အဲဒါဆိုရင်ကျွန်တော်တို့ RA coil ကဘယ်မှာရှိလဲဆိုတော့တစ်ချက်ရှာကြည့်မယ် RA coil ဘယ်မှာရှိလဲဆိုရင်ဒီမှာရှိတယ်เนาะ RA coil ဒီ RA coil ကဘယ်မှာထည့်ထားလဲဆိုရင်ဒီမှာကျွန်တော်တို့ဒီ circuit ဒီ slave outstation PCB outstation PCB ပေါ့နော်ဒီအပေါ်က slave outstation PCB ရဲ့ channel 2 channel 3 channel 5ဒါ channel 1ပေါ့နော် channel 1ဒီကောင်လေးရှိမယ်ပေါ့ဟုတ်ပြီအဲ့ဆိုရင်ဒီထဲမှာဗာထည့်ထားလဲဆိုရင်ဒီမှာသူအထဲမှာ program တွေရေးထားမယ်သူရဲ့ဘယ်လိုလုပ်မယ်ဆိုရင် program တွေရေးထားမယ်ဒါပေမဲ့ကျွန်တော်တို့မြင်လို့မရတဲ့အတွက်ကြောင့်ကိုယ့်ဘက်ကိုဒီဘက်ဘေးချမ်းမှာကျွန်တော်ဖန်တီးထားတယ်နော်အဲဆိုရင်ဒီ RA အလုပ်လုပ်ဖို့အတွက်ဒီဘာဖြစ်ကမလဲဆိုရင်ဒီမှာ RA ကို supply ကိုကြည့်မယ်နော် RA supply ဒီမှာ channel 1မှာ24 volt DC နဲ့ ground ဆိုတာရှိတယ်ဒီကတ်ကခုနကတ်ကဘာလဲဆိုတာရင်ပြမယ်အဲ့ဒီကတ်ဒီကတ်ဒီဘယ်အချိန်မှာအလုပ်လုပ်မှာလဲဆိုရင်ဒီမှာ power input နေနဲ့18 volt AC ရောက်တဲ့အခါမှာဒီသူ့ရဲ့အထဲမှာရေးထားတဲ့ program တိုင်းအလုပ်လုပ်မှာနော်ဟုတ်ပြီအဲအကြောင်းခုနဒီ system run တာနဲ့ဒီမှာတို့ဒီ transformer ကနေပြီးတော့ဒီမှာ18 volt AC ကိုသူကထုတ်ပေးရင်ထုတ်ပေးပြီဆိုတော့ကျွန်တော်တို့ဒီကတ်ကြီးကအစအလုပ်လုပ်မှာနော်ဒီကတ်အစအလုပ်လုပ်ပြီဆိုတော့ကျွန်တော်တို့ဒီတွေက ground voltage ဆိုတာထွက်လာမယ်24 volt DC ဆိုတာထွက်လာမယ် DC ဒီ24 volt DC ဒီကျွန်တော်အပြင်မှာမရှိပါဘူးအပြင်မှာ24 volt AC ပဲရှိတယ်ဒီ24 volt DC ဒီကတ်ထဲကနေမှထုတ်လုပ်လိုက်တဲ့ voltage ဖြစ်ပါတယ်နော်ဒီကတ်ကို18 volt AC ရောက်မှကျွန်တော်တို့ဒီကတ်ထဲကနေမှ rectifier ခံပြီးတော့မှသူ့ဘာသူဘလောက်ထုတ်ပေးမလဲဆိုရင်24 volt DC ကိုထုတ်ပေးမှာဖြစ်ပါတယ်ဟုတ်ပြီဒီ24 volt DC ကနေမှကျွန်တော်ကြည့်မယ်နော်ဒါအဝင်ပေါ့အဝင်ကဘယ်ကိုသွားထားလဲဆိုရင်ကျွန်တော်တို့ wire pressure switch ကိုသွားထားတယ် wire pressure switch contact ဒီ contact လေးဒီဘယ် contact လဲဆိုရင်ဒီမှာပါတယ်21 22လို့ခေါ်တဲ့ဒီမှာ wire pressure switch မှာရှိတဲ့ contact လေးဖြစ်ပါတယ်သူကအချိန်ကိုစောင့်ပြီးမှပထမပြောခဲ့တယ်လို့ကျွန်တော်အချိန်ကို150စက္ကန့်စောင့်မယ်လို့ပြောတယ်လေအဲ့ဒီအတွက်ကြောင့်မလို့ကျွန်တော် timer contact လေးစားထည့်ပေးထားတယ်သူ့ထဲမှာလည်း timer contact ပါပေးတာဒါပေမဲ့ drawing ထဲမှာတော့ဒီမှာ timer contact မသုံးထားဘူးရိုး contact ပဲသုံးထားတယ်ဒါပေမဲ့ဒီမှာအလုပ်လုပ်လို့ရအောင်ကျွန်တော်ဘာသုံးမှရမလဲဆိုရင် timer contact သုံးမှရမယ်ချက်ကြည့်ပြီပါနော်ဒါမှနော် timer contact လေးဒါပေမဲ့ဒီမှာ OBS ကိုသူကပါလဲ normal ပုံ contact ပုံစံနဲ့သုံးထားတယ်ဒါပေမဲ့ကျွန်တော်ပါလဲဒီနေရာမှာဒီ contact လေးကိုအမှန်တကယ်ဒီ contact ဒီ contact ပဲဖြစ်တယ်နော်ဒီမှာပါတဲ့ contact ဒီက contact ပဲဖြစ်တယ်ဒီမှာပုံစံပြောင်းသွားတာပဲရှိတာပေါ့နော်โอเคအဲဆိုတော့ဒီရလာတဲ့24 volt ဒီနော် RA ကိုမောင်းရမယ်နော်ဒီ RA ကိုမောင်းမှုအတွက်ကျွန်တော်ပြောပြနေတာပါဒီ RA ကိုမောင်းမှာ
ဒီ RA မှာ supply ရောက်မှကျွန်တော်တို့ဒီ RA contact အလုပ်လုပ်ပြီးတော့ကျွန်တော်တို့ system ဒီ compressor စ run နိုင်မှာဖြစ်တယ်ဒါကြောင့်မို့ဒီကို supply ဘယ်လိုရောက်လာလဲဆိုတာတစ်ချက်ပြောတာဒီကနေထွက်လာတဲ့24V DC ဒီအရင်ဆုံး oil pressure switch ကိုရောက်မယ် okay oil pressure switch ကပုံမှန်ဖြစ်နေတယ် pressure ကကြာလည်းမကြာဘူးတက်လည်းမတက်ဘူးပုံမှန်ဖြစ်နေတယ်ဆိုရင်ဒီထဲကို24V signal လေးရောက်တော့မယ်ဟုတ်ပြီနော် OBS မှာ24V signal ရောက်တော့မယ် okay ဒါဆိုပုံမှန်ပဲအဲဆိုရင်နောက်ထပ်ဒီမှာ24V အဝင်ဒီ HP ဆိုတဲ့ switch HP ဆိုတာဘာမှရှိလဲဆိုရင်ဒီထဲမှာမရှိဘူးဘာမှရှိတာလဲဆိုရင်ငါပြောတယ် HP ဆိုတာဒီ pressure switch လေးပြောတာနော် LP ဆိုတာဒီ pressure switch LP ဒီ section line က pressure switch HP ဒီ discharge line က pressure switch နော်အဲ့ဒါလေးတစ်ချက်သိရမယ် okay အဲ့ဆိုရင်အဲ့ဒီမှာဆိုရင် HP discharge line က high pressure switch ဒီပုံမှန်ဖြစ်နေပြီဆိုရင်သူက close ဖြစ်နေရမယ် close ဖြစ်နေရမယ်အဲ့ဒီအချိန်မှာ sub 24V ဒီကနေ့ဒီကထွက်လာတဲ့ 24V ဒီ HP ကိုရောက်မယ်ဒါဆိုရင်ဒီနှစ်ခုပုံမှန်ဖြစ်နေပြီအဲ့လိုပဲဒီကထွက်လာတဲ့ဒါပုံမှန်ဖြစ်ပြီဆိုရင်ဒီကထွက်လာတဲ့ 24V ဒီ LPC ရမယ် LP ကပွင့်နေလို့မရအောင် LP ပွင့်နေတယ်ဆိုတာဒီကျွန်တော်တို့ low pressure မှာ pressure high ဖြစ်မဖြစ်ရင် low ဖြစ်နေတယ်ဆိုတဲ့သဘောပြတာပေါ့နော်အဲ့ဒီ LP pressure line မှာဘယ်လိုပြောမလဲ section pressure line မှာpressure ပုံမှန်မဟုတ်ဘူးပေါ့နော်သူရဲ့သတ်မှတ်ထားတဲ့ pressure မရှိဘူးဆိုရင်ဒီကောင်ကွာနေမှာအဲ့ဒီအတွက်ကြောင့်မလို့ဒီကောင်ဒီ pressure ဒီပုံမှန်ဖြစ်နေပါဖြစ်နေမှာဆိုရင်ကတ်နေမှာဟုတ်ပြီနော်ကတ်နေတဲ့ချိန်မှာဒီ pressure ဒီ LPC ရောက်သွားမယ်ဒီ signal ရောက်သွားမယ်နော် signal လည်းရောက်မယ်အခုဒါလေးက signal ရောက်နေဟုတ်ပြီဒါဆိုရင်ဒီ channel ကစဉ်းစားပြီးဒီကောင်ဒီမှန်တယ်ဒါလည်းမှန်တယ်ဒါလည်းမှန်တယ်လို့စဉ်းစားမယ်ဒါအမှန်တကယ်ဒီ low pressure switch close ဖြစ်နေမှာနော်တကယ်လို့ open ဖြစ်နေပြီဆိုရင်သူက force ဆိုပြီးတော့အလန့်ပေးမှာ okay ဒါလေးကပုံမှန်ဆိုရင်ကတ်နေမယ်ဟုတ်ပြီအဲ့ဒီကနေမှကျွန်တော်တို့ 24V DCT နော်ဒီကနေဝင်လာတယ်ဒီကနေဝင်တယ်ဒီကနေဝင်တယ်ဒီကနေပြန်ကူးလာတယ် SM စီရောက်ပြီ SM ဒီကဘာလို့လဲပြောရဲဆိုရင်တော့ရဲ့ကိုဘယ်လဲ compressor protection module ပေါ့ compressor protection module ဆိုတာဒီကောင်လေးပြောတာသူဒီကောင်က compressor မှာ winding မှာ temperature ပုံမှန်ရှိနေတယ်ဒီမှာ section discharge line မှာလည်း temperature ပုံမှန်ရှိနေတယ်ဆိုရင်သူကဘာလုပ်ပေးမှာလဲဆိုရင် close လုပ်ပေးမယ်ဒီမှာ overheat ဖြစ်နေပြီဆိုရင်ဒီကောင်ကဖြတ်တောက်ပေးမယ်ဖြတ်ချပေးမယ်เนาะဒါလေး SM contact ဆိုတာဒီ compressor protection module ရဲ့ contact လေးပေါ့เนาะအဲဆိုဒီကောင်ဒီပုံမှန်ဖြစ်နေဖို့လိုတယ်ဒါဆိုရင်ဘာဖြစ်နေမလဲ close ဖြစ်နေမယ်ကတ်နေမယ်အဲဆိုရင်ဒီ OPS လည်းပုံမှန်ဖြစ်ဖို့လိုတယ် HP LP ဒီ SM protection module close ဖြစ်နေရမယ် close ဖြစ်နေမှာဒီကနေထပ်ပြီးတော့ 24V DC တော့မယ်မှာ HMT ကို signal ရောက်မယ်ဒါဆိုရင်မှန်တယ်ပေါ့အားလုံးဒီ signal ရောက်နေမှာရမယ်ဒါဆိုရင်ဒါလည်းမှန်သွားပြီမှန်ဆိုရင်ဒီမှာဒီကထွက်လာတဲ့ 24V ဒီမှာ PRF ကိုလည်းဝင်မယ်နော်ဒီကောင်စပြီးတော့ close ဖြစ်တာနဲ့ဒီလည်းဝင်မယ်ဒီကိုလည်းဝင်မယ်ဒါဆိုရင်သူရဲ့ signal ဒီမှန်နေပြီရှိနေပြီပေါ့နော်okay အဲ့ဒီ signal က 24V ဒီနောက်တစ်ဘာကိုထပ်ပြရအောင်လဲဆိုရင် RAL ကိုထပ်ပြတယ်เนาะ RAL ဆိုတာဘာလဲဆိုရင် alarm relay လေး alarm relay ရဲ့ဘာမှလဲဆိုမှာRAL မှာ RAL နော် RAL ဒီ alarm relay ဒီမှာရှိတာလေဆိုရင်တော့ဒီ relay လေးပြောတာဒီ relay လေးကဘယ်ချိန်မှာလောက်လို့မယ်ဆိုရင်ဒီ relay ကိုဘယ်သူနဲ့ control လုပ်ထားလဲဆိုရင် EKC ဆိုတဲ့ဟာနဲ့ control လုပ် EKC ဆိုတာဒီအပေါ်ဆုံးကဘာလဲဆိုရင် electronic expansion valve module controller electronic expansion valve controller ကနေပြီးတော့သူ့ရဲ့ contact ကိုသုံးပြီးတော့ IAL ကို control လုပ်ထားတယ်တကယ်လို့ဒီကောင်ဒီ error ဖြစ်ပြီး fault ဖြစ်ပြီးဆိုရင် EKC ဒီ fault ဖြစ်ပြီးဆိုရင်တော့ဒီကောင်ဒီကတ်ပြီးတော့ IAL အလုပ်လုပ်မယ် okay နော် IAL အလုပ်လုပ်မယ်ပုံမှန်အချိန်တွေမှာ IAL ဒီအလုပ်မလုပ်ရဘူးအလုပ်မလုပ်ရတဲ့ကြောင့်မလို့ပုံမှန်အချိန်တွေ EKC မှာ fault မရှိဘူးဆိုရင်ဒီ EKC ဒီမကတ်တဲ့အတွက်ကြောင့်မို့ IAL အလုပ်မလုပ်ဘူး IAL အလုပ်မလုပ်တဲ့အတွက်ကြောင့်မလို့ဒီ IAL လေး normally close အတိုင်းရှိနေမယ်
ဟုတ်ပြီနော်အဲ့ဒါဒီကနေပြန်ဖြတ်သွားမယ် OL တဲ့ဝင်မယ်ဒါဆိုရင်ဒီထဲကိုလည်း signal ရောက်နေပြီမှန်တယ်ဆိုပြီးတော့ယူဆရပါတော့ဒီဟိုလေ PCB ရနေပြီးတော့ဟုတ်ပြီ24 volt DT ရောက်လာပြီနော်ဒီရောက်လာပြီနောက်တစ်ဘာကိုထပ်ဖြတ်လဲဆိုရင် emergency stop ထပ်ဖြတ်တယ် emergency stop ကိုလည်းခံထားတယ်ဒီမှာ emergency stop ဒီဖိမထားဘူးဆိုရင် close ဖြစ်နေမယ်အဲ့ဒါဆိုရင် emergency stop နေဝင်သွားမယ် emergency stop နေ SW ထဲဝင်မယ် signal ရောက်မယ် NC ထဲဝင်မယ် NC ထဲဝင်မယ် okay အဲ့ဆိုရင်ဒီအားလုံးဒီ signal ရောက်နေပြီပြီးတော့ဒီ24 volt ဒီကနေပြန်ထွက်လာပြီးတော့ဘယ်ထဲပြန်ဝင်မယ်ဆိုရင် RR ဆိုတဲ့ contact တွေပြန်ဝင်မယ် RR ဒီ RR relay ကဘယ်မှာလဲဆိုရင်ဒီမှာ channel 5เนาะ channel 5မှာ1 2 3 4 5ရှိမယ်ဒီထဲမှာ तू ကဒီထဲမှာ signal တွေ तू မှာအပြည့်စုံရောက်နေပြီဆိုတော့မှဒီထဲမှာ program ကနေပြီးတော့ဒီ supply ရမယ်ပေါ့เนาะ supply ရမယ်ဒီကနေ supply ရမယ်ဒီထဲမှာအားလုံးမှန်နေပြီဆိုတော့မှဒီထဲကနေပြီးတော့ supply ထွက်လာမယ် supply ထွက်လာရင် RR အလုံးလုံးမယ်ဒီ RR အလုံးလုံးတော့မှဘာဖြစ်မလဲဆိုရင်ဒီ RR လေးကကတ်သွားမယ်နော်တကယ်လို့ဒီမှာဒါတခုခု fault ဖြစ်နေပြီဆိုရင်ဒီ RR relay ဒီ supply ရရှိမှာမဟုတ်ပါဘူးမရတဲ့အတွက်ကြောင့်မို့ဒီ RR relay အလုံးလုံးမှာမဟုတ်ဘူး RR relay အလုံးမလို့ရင်ဒီကောင်လေးကွာနေမယ်အဲ့လည်းအလုံးမလို့အဲ့ဆိုတော့ဒီအားလုံးမှန်နေပြီပေါ့နော်ဒီမှာဒီအားလုံးကို signal ရောက်နေပြီဆိုရင်ဒီ channel 5က2ကနေပြီးတော့ supply ထုတ်ပြီးတော့ RR relay အလုံးလုံးမယ် RR relay အလုံးလုံးတဲ့အချိန်ကျတော့မှကျွန်တော်တို့ဒီ RR contact ကတ်မယ် RR contact ကတ်တဲ့အချိန်မှာဘာလုပ်မလဲဆိုရင် RA လုံးလုံးမယ်เนาะ RA လုံးလုံးဖို့အဆင့်တွေအများကြီးကြော်ဖြတ်ထားရတယ်ဒါတွေကဘာလဲဆိုရင် interlock တွေလို့ခေါ်မှာပေါ့ဒီကောင်တစ်ခု fault ဖြစ်ပြီဆိုတာနဲ့ RA တွေအလုံးမလုပ်တစ်ခုမဟုတ်တစ်ခု fault ဖြစ်ပြီဆိုတာနဲ့ RA အလုံးမလုပ်တော့ဘူးเนาะဒီဟာတွေအားလုံးအပေါ်မှာရှိတဲ့ OBS wide pressure switch high pressure switch low pressure switch เนาะဒါက compressor protection module switch ပြီးရင် RAL ဆိုတဲ့ဒီမှာ alarm ပြီး emergency stop ကလည်းပုံမှန်ရှိနေရမယ်เนาะအဲ့ဒါတွေအကုန်လုံးမှန်တော့မှ RR လို့လုပ်ပြီးတော့ RR ကတ်ပြီးမှ RA ဆိုပြီးတော့ supply ရမယ်အဲ့ရတဲ့အချိန်ကျတော့မှအားလုံးမှန်နေပြီဆိုတော့မှ RA အလုပ်လုပ်မယ်အလုပ်လုပ်တဲ့အတွက်ကြောင့်မို့ RA ဒီကတ်သွားမယ်ဟုတ်နော် RA ကတ်သွားပြီဆိုရင်တော့ဘာစလဲမယ်ဆိုရင်အပေါ်ကစကြည့်မယ်ဆိုရင် RA ကတ်သွားပြီဆိုတော့ ਨੇ fan စလဲပြီနော်ဒါဒီဗာလဲကျွန်တော်ပြောပြထားတဲ့ ventilation fan စလဲမယ် okay ventilation fan စတဲ့လို့ဒီမှာ wide pressure switch ကိုလည်းဘာရောက်သွားပြီလဲဆိုရင် line နဲ့ neutral supply ရောက်သွားပြီ supply ရောက်ပြီဆိုရင်ဘာလုပ်လို့ရပြီလဲဆိုရင်ဒီမှာsense ခံလို့ရပြီပေါ့နော်တစ်ထဲမှာ low pressure ဖြစ်ရှိလား high pressure ဖြစ်နေလားဘာညာပေါ့နော်အဲ့ဒါလေး तू ကအလုပ်လုပ်ပြီးလို့ရပြီပေါ့နော် okay ဒါဆိုရင် OPS အလုပ်လုပ်မယ်ပေါ့ဟုတ်ပြီနော် OPS အလုပ်မလုပ်ခင်မှာဒီကောင်လုံးဒီ EKC ကတော့ဒီ breaker ဖွင့်လိုက်ပြီဆိုရင် EKC အလုပ်လုပ်နေမှာဘာဖြစ်လဲဆိုတော့ transformer နေတို့ supply ပေးထားမှာဒါ EKC က normal breaker ဖွင့်ပြီဆိုရင် EKC စပြီးတော့ run နေပြီနော်ပြီးရင် OPS ကကန RA relay အလုပ်လုပ်တော့မှာ contact ကပ်ပြီးတော့ဒီ OPS relay စအလုပ်လုပ်မယ်ပြီးအဲ့ဒါနေတူ fan ကလည်းစလဲမယ်ဟုတ်ပြီ fan စလဲပြီနော်အဲ့အောက်ထပ်ဆက်စင်မယ်ဆက်စင်တော့ဒါကဒီ wide level switch wide level switch ဒီဘာဖြစ်နေရမလဲဆိုရင်အလုပ်လုပ်နေရမှာ wide level switch ဒီ level ပြည့်နေပြီဆိုရင်ဒီကောင်လေးကတ်နေရမယ် level ပြည့်ရင်ကတ်ပြီးတော့ RO relay အလုပ်လုပ်နေရမယ်နော် level ရှိနေ level မရှိဘူးဆိုရင် RO relay အလုပ်မလုပ်ဘူးနော် level C level ပြည့်နေမှာ RO relay အလုပ်လုပ်မယ် okay အဲ့ဒါပြီးရင် simulation လုပ်တဲ့အခါမှာပိုရှင်းသွားလိမ့်မယ်အဲ့ဆိုရင်တော့ RA ကအလုပ်လုပ်နေဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဒီဒါလည်းကတ်နေပြီဒါလည်းကတ်သွားပြီကတ်သွားတဲ့အတွက်ကြောင့်မို့ခုနကကျွန်တော်ပြောတဲ့ star data system ရလည်းစပြီးအလုပ်လုပ်နေပြီเนาะအဲ့ဒါဆိုရင် star data ဒီ compressor control ဒီ compressor ကို start လုပ်ထားတဲ့ဒီ star data system ဘယ်ချိန်မှာလုပ်တာလဲဆိုရင်ဒီ interlock တွေအားလုံးရှင်းနေတဲ့အချိန် normal position normal situation ပေါ့နော်သူရဲ့ operation situation ဖြစ်နေတဲ့အချိန်ပေါ့နော် interlock တစ်ခုမှမရှိဘူးဆိုတဲ့အချိန်မှာစာအလုပ်လုပ်မှာပါအဲဆိုရင်ဒီ start data စာအလုပ်လုပ်နေပြီဒီ compressor စာ run နေပြီ RA လောက်တာနဲ့ compressor စာ run နေပြီဟုတ်ပြီအဲ့ဒီချိန်ကျရင်ဘာဖြစ်မလဲဆိုရင်
heater ရှိမယ်နော် heater မှာသူကဘာ contact ခံထားလဲ MC ရဲ့ normally close contact ခံထားတယ်ဒါဆိုရင်ဒီမှာ compressor စ run နေပြီဆိုတဲ့အတွက်ကြောင့်ဒီ MC contactor အလုပ်လုပ်နေပြီလုပ်နေတဲ့အတွက်ကြောင့်ဒီ contact ဒီဘာဖြစ်သွားမလဲကွာသွားမယ်ကွာသွားတဲ့အတွက်ကြောင့်heater off သွားမယ်နောက်ခုနပြောခဲ့တယ်လို့ပဲချီလာစ run နေပြီ compressor စ run နေပြီဆိုရင်တို့ C တိုင်းကိုအပူပေးစရာမလိုတော့ဘူးဒါကြောင့်heater ကိုဘာလုပ်လိုက်တာလဲ off လိုက်တာဟုတ်ပြီနော်အဲကြောင့်ဒီ normally close contact ကိုခံထားတယ် MC လုပ်ပြီဆိုတော့ open ဖြစ်ပြီးတော့ heater off လိုက်အဲ့ဒီတူခုနကျွန်တော်ဒီဟာမ run ခင်မှာဘာလုပ်ထားလဲဆိုရင်ဒီဟာမ run နာ compressor မ run ခင်မှာခုန heater နဲ့ဘာစအလုပ်လုပ်နေလဲဆိုရင် heater နဲ့ 25% စအလုပ်လုပ်နေတာနော်ချက်ပြန်ကြည့်မယ်နော်ဒီမှာ heater နဲ့ 25% စအလုပ်လုပ်နေတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီ RA အလုပ်လုပ်လိုက်ပြီဆိုရင် RA contact နော်ဒီ coin လေးအလုပ်လုပ်လိုက်ပြီဆိုတာ ਨੇ ဒီ RA contact ကတ်ပြီးတော့ဒီ RA contact ကဘာဖြစ်သွားမလဲကွာသွားမယ်ဒီ RA contact ကွာသွားမယ်ကွာသွားတဲ့အချိန်မှာဘာဖြစ်သွားမလဲ 25% solenoid valve off သွားမယ်ဟုတ်ပြီနော်ဒီ RA contact ကွာသွားပြီး 25% off သွားမယ်သို့တော့ဒီ RA contact နဲ့ RS1 ဆိုတဲ့ contact ဒီ parallel ခံထားတယ်သူ off တာနဲ့ဘာဖြစ်မလဲဆိုရင် RS1 ဆိုတာဘာမှရှိလဲချက်ကြည့်မှာ RS1 ဆိုတာဒီမှာဒါလေးဟုတ်ပြီနော်ဒီ channel 5မှာပထမ terminal 2ကနေပြီးတော့ RR relay ကိုအလုပ်လုပ်စေတယ် RR relay နဲ့ပြိုင်တူဘာအလုပ်လုပ်မယ်ဆိုရင် 25% ဆိုရဲ RS1 မှာအလုပ်လုပ်တယ်နော် RR relay ကဘယ်ချိန်မှာအလုပ်လုပ်လဲပြောတာဒီမှာ interlock တွေရှင်းနေတယ်ဘာမှ error မရှိဘူး fault မရှိဘူးဆိုရင် RR နဲ့ RS1 စအလုပ်လုပ်တယ် RR အလုပ်လုပ်တဲ့အတွက်ကြောင့်ဒီ RA အလုပ်လုပ်တယ်နော်အဲ့လိုပဲ RA အလုပ်လုပ်တော့ RA contact လေးရတယ်မှာခွာသွားတယ်သို့တော့မှာ RS1 မှာပြိုင်တူအလုပ်လုပ်တဲ့အတွက်ကြောင့်ဒီ RS1 လေးကကတ်သွားတယ်ကတ်သွားတယ်ဆိုတော့ 25% ကပထမ RA အလုပ်မလုပ်တော့ကလည်း on နေတယ်အလုပ်လုပ်သွားတော့လည်း on နေတယ်ဟုတ်ပြီနော်အဲနားလည်မထင်နဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လောက်% စဖွင့်နေပြီလဲဆိုရင် 25% စဖွင့်နေပြီ 25% ဒီ compressor မ run ခင်တည်းကစဖွင့်နေတာပါ compressor စ run ပြီဆိုတာနဲ့လည်း 25% ဖွင့်နေလို့မရှိတယ်ဟုတ်ပြီအမှအချိန်တစ်ခုကြာသွားပြီပေါ့နော်ဒီထဲမှာရေးထားတဲ့ program တစ်ခုကြာသွားပြီဆိုရင်ကျွန်တော်တို့ RS2 ကို supply ရောက်မယ်ဒီနော်ဒီ PCB ကတ်ကနေပြီး program ရေးထားတဲ့ကတ်ကနေပြီးတော့ RS2 ကို supply ပေးမယ် RS1 ကိုဖြတ်လိုက်မယ်အဲ့အတွက် RS2 ဒီ supply ရောက်ပြီးတော့ RS1 ဒီပြတ်သွားမယ်ဒါကြောင့်မလို့ RS1 ဒီခွာသွားမယ်ဟုတ်တယ်နော် RS1 ခွာနေမယ်ပြီးရင် RS2 ကတ်သွားမယ်အဲ့တော့ဘာလုပ်မလဲ CR2 ဆိုရဲ 50% solenoid valve ပွင့်သွားမယ်အဲ့အချိန်မှာ CR1 အလုံးမလို့တော့ဘာဖြစ်လို့လဲ RA ကလည်းလုပ်နေတယ်ဆိုတော့ RA ကလည်းဒီမှာ open ဖြစ်နေတယ်ပြီးတော့ RS1 ကလည်းအလုံးမလုပ်တော့ဘူး RS1 လည်း open ဖြစ်နေတယ်ဒီနှစ်ခုလုံး open ဖြစ်နေတဲ့အတွက်ကြောင့် CR1 လုံးမလုပ်တော့ဘူးဒါပေမဲ့ CR2 လုပ်နေတယ်တိုနီတူသာ CR2 ကသူတတ်မှတ်ထားတဲ့အချိန်ရောက်တဲ့အချိန်တွေမှာ 75% ကိုဖွင့်ပေးမယ်အဲဆိုရင် 70% ဖွင့်တဲ့အချိန်တွေမှာ CR3 အလုပ်လုပ်ပြီးတော့အဲ့ဒီအချိန်တွေမှာ 50% ကိုပြန် off ပေးမယ် off ပေးတဲ့အချိန်တွေမှာ CR2 အလုပ်မလုပ်တော့ဘူးနော် 85% ပြောင်းတဲ့အချိန်တွေမှာ CR2 off ပြီးတော့ CR3 on သွားမယ်ဟုတ်ပြီဒါဆိုရင် CR2 off တဲ့အတွက်ကြောင့်မို့လို့ဒီ RS2 off ပြီးတော့ RS3 on သွားမယ် RS2 off တဲ့အတွက်ကြောင့်မို့လို့ဒီ CR2 လည်း off သွားမယ် RS3 on တဲ့အတွက်ကြောင့်မို့လို့ CR3 on သွားမယ်ဟုတ်ပြီနော်အခုဆိုရင် solenoid valve ဘယ်နှခုပွင့်နေလဲဆိုရင်တစ်ခုပွင့်နေတယ်ဟုတ်ပြီနောက်တစ်ခုကျတော့ဒီမှာဒီ line ကနေပြီးတော့ဒီအောက်ကိုရင်သွားမယ်နော် RA အလုပ်လုပ်ပြီဆိုတာနဲ့ခုနကကျွန်တော်ပြောလို့ fan လုပ်မယ် OPS ကို supply ရောက်မယ်ပြီး star data လဲမယ်အဲ့လိုပဲဒီ RA contact တွေနောက်ထပ်ဘာမှခံထားတယ်လဲဆိုရင်
မှာ SV1 နဲ့ SV2 မှာခံထားသေးတယ်အဲ့ဆိုရင် RA လောက်ပြီဆိုတာနဲ့ဒီ solenoid valve နှစ်ခုပွင့်သွားမယ်နော်ပြောပြပြီးသွားပြီ SV1 နဲ့ SV2 ဒီကောင်လေးနဲ့ဒီကောင်လေးနော် system service ဆိုတာနဲ့ပွင့်နေဖို့လိုတယ်ဒါကြောင့်မို့လို့ဒီ RA relay အလုပ်လုပ်ပြီဆိုတာနဲ့တန်းပြီးတော့ solenoid valve 1 2ကိုဖွင့်ပေးထားတယ်ဟုတ်ပြီနော်အဲ့ဒါကြားထဲမှာနှစ်ခုကြည့်ရမယ်ဒီတစ်ခုကခုနပြောလဲ EKC ဒီ EKC ပုံမှန်ဖြစ်နေမှာ open ဖြစ်နေတယ်ဒီ RAL relay အလုံးမလုံးနော်ဒီ RAL relay ကိုတော့ခုနကမှခံမိတာဒီမှာခံမိတာအလုံးမလုံးတဲ့ကြောင့်မလို့ပုံမှန် normally close time ရှိနေပြီးတော့ run နေတာတကယ်လို့ EKC relay ဒါ fault တစ်ခုဖြစ်လို့တော့ gas မလောက်လို့ပဲဖြစ်ပေါ့နော် EKC relay ကအလုံးလုံးပြီဆိုရင်ကတ်သွားမယ်ကတ်ပြီးရင် RAL relay ဒီအလုံးလုံးမယ်အလုံးလုံးတဲ့ချိန်မှာ RAL normally close ဒီ open ဖြစ်ပြီးတော့ဒီကို signal မရောက်တော့ကြောင့် compressor ကို shut down လုပ်လိုက်မယ်နော် okay နောက်တစ်ခုကဘာလဲဆိုရင်ဒီမှာ SM ဆိုရဲပါလဲ compressor protection module ဒီကောင်လေးပြောတာပါဟုတ်ပြီနော်ဒါကြတော့သူ့ကို system စပြီဆိုတာနဲ့သူ့ကို supply ပေးထားဖို့လိုပါတယ်အဲ့ဒါကြောင့်မလို့အရင်ဆုံးဒီ breaker ဖွင့်ပြီဆိုတာနဲ့ဒီကို supply ရောက်နေတယ်ပုံထဲမှာကတော့ဒီမှာ SM ရဲ့ contact ကိုဒီမှာ SM ဒီမှာထည့်ထားတယ်လို့ပြထားတယ်နော်ပုံရကြည့်မယ်ဒီကောင် relay ပုံစံရကြည့်မယ်ဆိုရင်ဒီကို supply ရောက်တာနဲ့ဒီကောင် close ဖြစ်သွားမယ်ဆိုတဲ့သဘောအမှန်တကယ်ကတော့ဂျာထဲမှာတဆင့်ခံထားသေးတယ်ဘာလဲဆိုရင်ဒီကောင်ကို supply ပေးထားမယ်ဒါပေမဲ့ temperature ဒီပုံမှန်ဖြစ်နေရင် close မယ်နော် winding temperature က overheat မဖြစ်ဘူးပုံမှန်ပဲဆိုရင် close မယ်ဒီကောင်ကို supply ပေးထားတော့လည်းပဲ compressor overheat ဖြစ်နေပြီဆိုရင်ဒီကောင်က open ဖြစ်သွားမှာအဲ့ဒါလေးကိုနားလည်ဖို့လိုတယ် okay အဲ့ဆိုရင်တော့ဒီရှင်းပြထားတဲ့ဟာပေါ့နော်အနေငယ်နားလည်မယ်ဒါကိုပို့ပြီးတော့မြင်တာအောင်လို့ကျွန်တော်မလုပ်ပေးမယ်ဆိုရင် simulation လုပ်ပေးမယ်ဒီတွေကအားလေးမြင်မယ်ထင်တယ်နော်မြင်မယ်ဆိုရင်ကျွန်တော်နည်းလေးချုပ်နိုင်မယ်အဲ့ဒါမှကျွန်တော် system တစ်ခုလုံးပြလို့ရမှာ